မင်္ဂလာပါရှင်ရှန်ကုံမီဒီယာကနေကြိုဆိုပါရစေမက်ရှလာ29ရက်အင်္ဂါနေ့ရန်ကုန်မြို့ရဲ့အခြေခံစောက်တောက်ကုန်စင်တွေကိုတင်ဆက်ပေးပါမယ်ရှင်ဒီနေ့စံစည်းနှုန်းတွေကတော့ပေါ်ဆောင်မွေးတပီကို3000ကျပ်အင်မထတပီကို1600ကျပ်စောင်းစီတပိတ်သား9200ကျပ်ပဲစီတပိတ်သား12000ကျပ်နှမ်းစီတပိတ်သား6000ကျပ်ဖြစ်ပါတယ်ဒီနေ့ကုန်6စည်းတွေကတော့ကျပ်သွန်ဒီတပိတ်သား1200ကျပ်ကျပ်သွန်ဖြူတပိတ်သား6000ကျပ်အာလူတပိတ်သား2500ကျပ်ရုပ်ချောက်ရှိတပိတ်သား900ကျပ်ရုပ်ချောက်ပူတပိတ်သား1500ကျပ်တို့ပဲဖြစ်ပါတယ်အခုအစင်းတို့နေကတော့ဘီးနောင်ကုန်စီတိုင်းမှာဖော်ပြထားတဲ့အစင်းတို့များပဲဖြစ်ပါရဲ့ရှင်ဒီနေ့အသားစေးတွေကတော့အမဲသားတပိတ်သား1500ကျပ်စိတ်သားတပိတ်သား2800ကျပ်ဝက်သားတပိတ်သား12000ကျပ်မွေးမြေကျပ်သားတပိတ်သား8000ကျပ်ဘဲသားတပိတ်သား11000ကျပ်တို့ပဲဖြစ်ပါတယ်အခုအစင်းတို့နေကတော့တာတယုံတိုင်းများနဲ့မင်္ဂလာတောင်းညွတ်ချက်ပဲစီမှာဖော်ပြထားတဲ့အစင်းတို့များပဲဖြစ်ပါရဲ့ရှင်ဒီနေ့ငါးစေးတွေကတော့ငမြချင်းတပိတ်သား8000ကျပ်ငကျင်းတပိတ်သား1000ကျပ်ငခုငကြီးတပိတ်သား13000ကျပ်ငတလောက်တပိတ်သား18000ကျပ်ငရံတပိတ်သား12000ကျပ်ပိလင်ငါးတပိတ်သား9000ကျပ်ဖြစ်ပါတယ်အခုအစင်းုံတွေကတော့ဗဟုစံပြငါးစေးနဲ့ရှီပရောက်ငါးစေးများမှဖော်ပြထားတဲ့အစင်းုံများပဲဖြစ်ပါရဲ့ရှင်ဒီနေ့ကြက်ဥဘဲဥစေးတွေကတော့ကြက်ဥတလုံး150ကျပ်ဘဲဥတလုံး200ကျပ်တို့ပဲဖြစ်ပါတယ်အခုအစင်းုံတွေကတော့မွေးမြေလုပ်ငန်းအဖွဲ့ချုပ်မှရရှိထားတဲ့အစင်းုံများပဲဖြစ်ပါရဲ့ရှင်မင်္ဂလာပါရှင်ရွှေကုံမီဒီယာကနေကြိုဆိုပါရစေမက်ရှလာ29ရက်အင်္ဂါနေ့အတွက်ရန်ကုန်မြို့ရဲ့ရွှေဈေးဒေါ်လာဈေးနဲ့ဆက်သုံးသည့်ဈေးတွေကိုတင်ဆက်ပေးပါမယ်ဒီနေ့ရွှေဈေးတွေကတော့အခောက်ရွှေ 34,800 ကျပ်ဖြစ်ပြီး15ပဲရီတစ်ချက်သားကို 19,2500 ကျပ်ဖြစ်ပါတယ်ဒီနေ့ဒေါ်လာဈေးတွေကတော့ယူရိုဒေါ်လာကိုဝယ်ဈေး 1938 ကျပ်နဲ့ရောင်းဈေး 1958 ကျပ်ဖြစ်ပါတယ်အမေရိကန်ဒေါ်လာကိုဝယ်ဈေး 1984 ကျပ်နဲ့ရောင်းဈေး 1986 ကျပ်ဖြစ်ပါတယ်။စင်ကာပူဒေါ်လာကိုဝယ်ဈေး 1300 ကျပ်နဲ့ရောင်းဈေး 1312 ကျပ်ဖြစ်ပါတယ်။ဒီနေ့ဒေါ်လာဈေးနှုန်းများကိုတော့ www.cbbank.com.mm ကနေဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါရှင်။ဒီနေ့ဆက်သုံးသည့်ဈေးတွေကတော့ Octane 92 တလီတာကို 2035 ကျပ် Octane 95တလီတာကို 2110 ကျပ်နဲ့ဒီဇယ်တလီတာကို 2200 ကျပ်ပရီမီယံဒီဇယ်တလီတာကို2215ကျပ်တို့ပဲဖြစ်ပါတယ်။အခုဈေးနှုန်းတွေကတော့ရန်ကုန်မြို့73ဒီဇိုင်များမှာဖော်ပြထားတဲ့ဈေးနှုန်းများပဲဖြစ်ပါရှင်။